မြန်မာနိုင်ငံရဲ့အဓိကမြစ်ကြီး၄ဆင်းထဲကအရေးပါဆုံးမြစ်တစ်စင်းဖြစ်တဲ့အေယာရီမြစ်ကြီးအစားမေခါမြစ်နဲ့မလိခမြစ်ပေါင်းစုံရာမြစ်စုံဒေသမှာပြုလုပ်မယ်။အိန္ဒိချင်းတရုတ်နိုင်ငံရဲ့မြစ်စုံစီမံကိန်းနဲ့ပတ်သက်လို့မြန်မာအနှံ့အပြားမှာကန့်ကွက်မှုတွေဟာအမတန်ကျယ်လောင်နေပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီ20ရက်နေ့ကပြုလုပ်ခဲ့တဲ့အေယာရီကိုပြန်ရွေးယူကြမယ်ဆိုတဲ့စကားဝိုင်းမှာမြစ်စုံစီမံကိန်းကိုဆက်ပြီးမလုပ်ဆောင်ဘူးနဲ့လုံဆောင်ရင်ဖြစ်ပေါ်လာနိုင်တဲ့စိုးချိုးတွေကိုအတတ်ပညာရှင်တွေနဲ့နိုင်ငံအတွင်းထင်မော်ကြော်ကြားတဲ့အမှုပညာရှင်တွေကဆွေးနွေးခဲ့ကြပါတယ်။မြစ်စုံရေကာတာကိုဆောက်လုပ်လိုက်ပါကအေယာရီမြစ်ကြီးဟာတိမ်ကောသွားနိုင်တယ်လို့စားငံရေးပင်လယ်ရေတွေစီးဝင်လာတဲ့မြဝကျွန်းပေါ်ရဲ့မြေဩဇာကျွဲဝမှုကိုဖျက်ဆီးပစ်နိုင်ပြီးနိုင်ငံရဲ့ရာသီဥတုဖောက်ပြန်မှုတွေအဆမတန်ဖြစ်ပေါ်လာနိုင်တယ်လို့မိုးစလပညာရှင်ဒေါက်တာထွန်းလွင်ကဆိုပါတယ်။အေယာရီကအထက်ပိုင်းနဲ့အောက်ပိုင်းနှစ်ပိုင်းဝဲသွားနိုင်တယ်။မြန်မာနိုင်ငံအလယ်ပိုင်းမှာရေမရှိပဲဖြစ်သွားနိုင်တယ်။နောက်တစ်ခုကတော့မြဝကျုံပေါ်ကြီးကတပိပိကျုံသွားနိုင်တယ်။နောက်တစ်ခုကတော့ပင်လယ်ကစားငံရေတွေမြဝကျုံပေါ်ကြီးဝင်လာပြီးတော့မြဝကျုံပေါ်ရဲ့မြေဩဇာကျွယ်ဝမှုကိုပြည့်စည်ပြနိုင်တယ်။အဲတော့ဇမားအတွက်ဒီဇမားမျိုးကောင်းတွေစိုက်လို့မရတဲ့အနေအထားတခုစားငံရေကပူလုံမှုအဲ့ဒီပြဿနာတွေအများကြီးဝင်သွားမယ်။နော်နောက်ဆုံးတစ်ခုကတော့တခြားမြစ်ကြီးများလိုပဲရာသီဥတုကဒီကျဖောက်ပြန်လာမယ်အခုလည်းရာသီဥတုကမနိုင်ဘူးအဲ့တော့ဒီကျဆိုးလာမယ်ဆိုရင်တော့နောက်ဆုံးအဆင့်အေယော်ဒီယာတင်ကောသွားပဲအစ်တော်ချက်ကောင်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့တည်အောင်တော့အဲမမြန်းသေးဘူးထားပါပဲလို့ဒီတော့ဆိုးရတော့ဇိုးကျိုးကြတော့အများကြီးလာပါပဲဒီစီမံကိန်းကိုလှုပ်ဆောင်ဖို့2008ခုနှစ်ကုန်ပိုင်းကစတင်ခဲ့ကြကမြစ်စုံရေကာတာအပါအဝင်မြစ်ဆောင်တဝိုက်မီးပေါ်မြောက်တယံဇာတရီကူပါတရုတ်နိုင်ငံကအကျိုးမြတ်အများဆုံးရရှိမယ်လို့ဆိုကြပြီးဒီစီမံကိန်းကိုအမျိုးမျိုးသောကန့်ကွက်မှုတွေကြောင့်သမရဦးသိန်းစိန်လက်ထက်မှာခေတ္တရပ်ဆိုင်ခဲ့ပေမဲ့လက်ရှိ NLD အစိုးရတက်တန်း၃နှစ်ပြည့်အပြီးတရုတ်တန်အမတ်ရဲ့ကချင်ပြည်နယ်ခီးစဉ်အတွင်မြစ်ဆောင်ကိုဆက်လက်လှုပ်ဆောင်မှုပြောကြားချက်ထွက်ပေါ်လာပြီးနောက်ကန့်ကွက်မှုတွေအပြီးတိုင်ဖျက်သိမ်းမှုလှုပ်ရှားမှုတွေဟာပြည်သူတွေကြားမှာရိုက်ခတ်လာတာဖြစ်ပါတယ်မြန်မာနိုင်ငံမှာမတူညီကွဲပြားတဲ့သူတွေအားလုံးဘယ်အဖွဲ့အစည်းကဖြစ်ဖြစ်တစုတစည်းတဲ့နဲ့လှုပ်ဆောင်တဲ့မြန်မာနိုင်ငံသားပြည်ထောင်စုသားအားလုံးနဲ့ဆိုင်တဲ့ကိစ္စရပ်ဖြစ်တဲ့မြစ်ဆုံစီမံကိန်းကိုကန့်ကွက်တဲ့နေရာမှာအ ਨੇ ဆုံးတော့ညီညွတ်တယ်ဆိုတာကိုပြသနိုင်မှာပါလို့ဆိုလာသူကတော့သူတို့ဒီနေ့တညီတညွတ်နဲ့လှုပ်နိုင်တဲ့ကိစ္စရှိတဲ့ကိစ္စတခုဟာဒီမြစ်ဆုံနဲ့မြစ်ဆုံဆယ်နဲ့ပတ်သက်တဲ့ကိစ္စဖြစ်တယ်။ဆောက်တော့ဒီဟာကအားလုံးနဲ့ဆိုင်တယ်အဒီနဲ့မဆိုင်ဘူးဘယ်ဖွဲ့စည်းနဲ့မှမဆိုင်ဘူးဘယ်ဘာသာရေးနဲ့မှမဆိုင်ဘယ်လူမျိုးရေးနဲ့မှမဆိုင်ဘယ်အသားအရောင်နဲ့မှမဆိုင်အားရောင်ကွဲပြားမှုမရှိဘူးလားမြန်မာနိုင်ငံသားတည်တော်စုသားတိုင်းနဲ့ဆိုင်တယ်ဆိုတော့ဒီကိစ္စကအလုံးပါဝင်မှုသူပေးဖို့ကျွန်တော်လမ်းဖွင့်သားတင်တယ်ဆိုတော့အယူဆပါဆိုတော့အကျိုးတစုံတရာတော့ရှိမှာပါအ ਨੇ ဆုံးတော့ကျွန်တော်တို့ညီညွတ်တယ်ဆိုတာကိုပြသနိုင်ပါပြည်သူတအုပ်ဒေါ်လာနှုံထနဲ့ကောက်ခံပြီးရောပေးဖို့လှုပ်ဆောင်မှုကိုပြုလုပ်မယ်လို့စကားသံတွေထွက်ပေါ်လာတဲ့ဒီစကားဝိုင်းကိုလက်ရှိအချိန်မှာတော့လူမှုကွန်ရက်ပေါ်မှာဝေဖန်မှုတွေညံနေခဲ့ပြီးမြစ်ဆုံစီမံကိန်းစာချုပ်နဲ့ပတ်သက်ပြီးလဲလက်ရှိအချိန်ထိပြည်သူအများတစုံတရာတိတိကျကျသိရတာမျိုးမရှိသေးပါဘူး